တည်နော်လာရှိုးမျိုးဧရိယာမှာတော့ကျွန်တော်လှုပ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 ်ရွာစီရွာစီလို့ဖြစ်လာတယ်လှုပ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 ်ရွာစီရွာစီဖြစ်လာတယ်ပြီးကျွန်တော်တို့ပြုံးလက်နောင်ချိုအဆက်မှာဆိုရင်လည်းပဲလှုပ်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 ရွာစီရွာစီဖြစ်လာတယ်ပြီးကျွန်တော်တို့ဒီမန္တလေးတိုင်းဒေသကြီးရှမ်းမြောက်ဒေသစကိုင်းတိုင်းဧရိယာတစ်ခုရဲ့ဂျားထဲမှာရှိရဲ့တကောင်တပိတ်ကြီးမေရီယာဘက်မှာလည်းလှုပ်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 ရှိလာတယ်တပြိုးတို့မှဒီမှာစာရေးစာလည်းပြတ်နေပါပြီခင်ဗျာတဲ့တကယ်တန်ဖိုးရှိတဲ့ပြည်သူစစ်ကြေးရွာတွေကိုမှတခါကြီးတို့အနေနဲ့ဒါရောက်အောင်မထောက်ပံ့မှုဆိုလို့ရှိရင်မလိုအပ်တဲ့အရာလေးတွေဖြစ်သွားတတ်ပါလိမ့်မယ်နော် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ခေါင်းစဉ်အတိုင်းပဲပေါ့နော်ဘောမာတွေရဲ့ငူချီခန်းလေးပဲဖြစ်ပါတယ်နော်အဲ့တော့ပြည်သူစစ်တွေအစာရေးစာပြက်လက်ပြီးတော့ငါပြက်နေလို့ပေါ့နော်ဒီမှာအကူညီတောင်းထားတဲ့ပေါ့ကူရိုရဲ့ဗီဒီယိုရဲ့နောက်ထပ်ဒီ last show မျိုးနဲ့ပတ်သက်ပြီးတော့နော်တော်တော်လေးကြည်ကွင်းနေတဲ့ကျော်ဆိုးရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ तू ကတော့ဒီကြည်ပေါက်တယ်ဆိုရင်တော့ပြပြနာကြီးနိုင်တယ်ပေါ့နော် तू ကပြောနေတာပဲအဲ့တော့ဒီမြောက်ပိုင်းဖွဲရတော့တိမ့်မဲ့ခြေနေမှာရှိပြီးသားပေါ့နော်အဲ့တော့သတင်းတွေကတက်မလာသေးတာပေါ့နော်နောက်ပိုင်းဒီတိမ့်နေဆိုရင်လည်းဒီရှမ်းမြောက်မှာဟိုတုန်းကအတိုင်းပဲပေါ့နော်တပြုတ်ပြီးတပြုတ်စလိုက်တိမ့်မဲ့သတင်းတွေလည်းကြားနေရတယ်ပေါ့နော်အဲ့တော့တို့ဘာပြောလဲဆိုတော့တစ်ချက်လောက်တော့ reaction လုပ်ကြည့်လိုက်ပေါ့နော်တန်စီစားကလည်းပြတ်တာ2လလောက်ရှိပြီလို့ပြောတာရှိပြီဒီတရက်ကံမှာတာဝန်ကျခဲ့တဲ့ဘူကြီးတယောက်ရေရှိရှိတဲ့ဘူကြီးပေါ့နော်ရေရှိရှိတဲ့ဘူကြီးတယောက်ကအခုတော့မြကြီးနာမှာတာဝန်ကျနေတယ်ဒီဘူကြီးတယောက်ကဒီမှာဦးစင်းကိုဒါဆက်တွေ့တယ်လို့တရက်ကံပြည်သူစစ်တွေကလည်းဦးစင်းစီကိုဆက်တွေ့လိုက်ဖုံးဖို့ဖရားတဲ့ဒါလေးကိုတဲ့အထက်နာဇတ်ကလူကြီးတွေတာဝန်ရှိပုဂ္ဂိုလ်များတည်အောင်ဆက်တွေ့ပြီးတော့ဖရားတဲ့တပြို့တို့ခုတ်ခုတ်နဲ့တပြို့တို့မှဒီမှာစာရေးစာလည်းပြတ်နေပါပြီဖရားတဲ့အလောင်းရှိပုဂ္ဂိုလ်များအနေနဲ့ပခုတ်ကူနဲ့ဆိုရင် -30 လောက်ပဲဝေးကွာပါတယ်။ကံမနဲ့ဆိုရင်6မိုင်လောက်ပဲဝေးကွာပါတယ်။တကယ်တန်ဖိုးရှိတဲ့ပြည်သူစစ်ကြေးရွာတွေကိုမှတခါကြီးတို့အနေနဲ့ဒါရောက်အောင်မထောက်ပံ့မှုဆိုလို့ရှိရင်မလိုအပ်တဲ့အရာလေးတွေဖြစ်သွားတတ်ပါလိမ့်ကြနော်။အတရကံရွာဆိုတာကလည်းအချင်းချင်းခါခါအကြမ်းဖက်တွေနဲ့ဒါ PDF တွေနဲ့တိုက်နေရတဲ့ရွာဆိုတာလည်းဒါအလုံးဝစီတီဗီသားပါဗျာနော်။တီဗီသားပါနော်။အဲ့တော့တရားကမှာဒီဥစဉ်ဒါဒကာကြီးတို့ဇီဥစဉ်ဒါကြီးဥစဉ်အတွက်တောင်းဆိုတာလည်းမဟုတ်ပါဘူးဗျာเนาะဥစဉ်တို့ကတော့တက်မတော်ကိုအလိုအနေထားပဲရောက်ရောက်ဥစဉ်တို့ကတက်မတော်ကိုတပားတဲ့ကြံလဲတပားတဲ့ထောက်ခံသွားမှာတပားတဲ့ဝိုင်းရံသွားမှာဒီမှာရှိဥစဉ်တို့ကလည်းဖုံးဆိုင်ထိုက်ထုတ်လိုက်တချို့ဝင်းကြီးချုပ်တွေဆိုတာကလည်းဝင်းကြီးချုပ်ရာပြုတာယူခါတာအလုံးလုံးကြတာပေါ့သိတာเนาะတချို့ရဲချုပ်တွေဆိုတာလည်းတချို့ဘူချုပ်တွေဆိုတာလည်းဒီတိုင်းပဲလုံနေရတာယူထားကြတာအဲ့လိုမှဘာဖြစ်နေလဲဆိုတာမကြည့်ကြအောင်အောက်ကိုတိတ်တိတ်ပြီးမှကိုရင်းစာတရားတိတ်မရှိကြအောင်တချို့ပြောတာပါဗျာတချို့ကြလဲကိုရင်းစာတရားအများကြီးရှိပါရဲ့နော်ကိုရင်းစာတရားရှိအခုကတော့ရဲလဲရှည်တန်းထွက်ရတာပဲစစ်သားလဲရှည်တန်းထွက်ရတာပြည်သူစုလဲရှည်တန်းထွက်ရတာပဲနော်ရဲတွေလဲအခုနေစင်းနဲ့အများရှည်တန်းထွက်ရတာဥစဉ်တော့ဒီနေရာမှာတော့ရဲအလုံးလုံးတဲ့ဘူချုပ်ပဲဖြစ်ဖြစ်အလုံးလုံးအလုံးမလုံးတဲ့ဘူချုပ်ဆိုတော့မထောက်ခံအောင်လုံးလုံးတဲ့ဘူနော်ပြည်သူမျက်နှာကိုတိုင်းပြည်မျက်နှာကိုကြည့်တဲ့ဘူချုပ်ဆိုဥစဉ်တော့အမတန်ချစ်တယ်အမတန်ထောက်ခံတယ်ရဲချုပ်တဲ့ဒီတိုင်းကိုပြည်သူမျက်နှာကြည့်တဲ့ရဲချုပ်ဆိုအမြဲတမ်းရဲတိုင်းအားလုံးဥစဉ်တော်ဝင်တိုင်းတိုင်းပြည်ကိုတာဝန်သိစိတ်တိုင်းပြည်ကိုချင်းမြတ်လို့ဟာဖားပြေနော်ဝင်တိုင်းပေါ့ကူတော်ချစ်တဲ့ထောက်ခံတဲ့ဝိုင်းရတယ်ဒါပဲနော်တန်ထားထားပါတရက်ကံမှာတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကတော့ဘယ်သူတွေလဲဆိုတော့ဥစဉ်တော်လည်းမပြောတတ်ဘူးအဲ့တော့နီးစပ်ဆုံးပခုတ်ကူတက်မှာတရားတည်ရှိမယ်တရားတည်ကနေမှာတိုင်းကိုဆက်တွေ့ရမယ်တိုင်းကနေမှာဘယ်ကိုဆက်တွေ့ရမယ်တိုင်းလောက်နဲ့ဒါပြီးတယ်အတရက်ကံမှာရိခါပြတ်နေတယ်အစာရေစာပြတ်နေတယ်မင်းတို့ထောက်ပံ့ရမယ်နော်ဒါကတစ်ချက်ဥစဉ်တော်ဘီပေါ့မြို့နယ်ရာကြီးပြည်ရွာပြည်သူစစ်အင်အားက200လောက်ရှိတယ်ပြည်သူစစ်အင်အား200လောက်ရှိတယ်တရားဝင်ပြည်သူစစ်အင်အား200လောက်ရှိတယ်ရဲ့ဒါပေမဲ့လိုအပ်ချက်ကလက်နဲ့လိုအပ်နေလက်နဲ့ခရမ်းလိုအပ်နေလက်နဲ့မရှိဘူးလားရှိတယ်ဒါပေမဲ့လိုအပ်နေတယ်အဲ့လည်းနဲ့လိုအပ်တဲ့အရာကိုအစစ်စင်ပေါ်ပြတူတို့ဒီချို့လဲဆက်တွေ့တာပေါ့နော်ကပ္ပသာတက်တို့ဘာလို့ဆက်တွေ့လဲမတိကျိုးပြုနေတယ်လို့ပဲဥစဉ်တော့တုံ့တက်ပြီလေဒါတွေဆိုလို့ရှိရင်ရာကြီးပြည်ပါလို့မျိုးဆိုလဲနဲ့ခရမ်းကဒီပေါ့မြုံနယ်တက်နေနဲ့တင်ပြအောင်နဲ့အစဉ်ပြေတဲ့နေရာတွေအဲ့တော့ဒီလိုရာကြီးပြည်လိုနေရာမျိုးတွေဒီပြည်သူစစ်လိုပြည်သူစစ်ကျိုးရမျိုးတွေကိုမှဒီလက်နဲ့တို့စားနဲ့ရိတ်ခါတို့မထောက်ပံ့မှုဆိုရင်ဘယ်ဟာကိုထောက်ပံ့မှာလဲလို့ဥစဉ်ကမေးခွန်းထုတ်ရမှာလို့ဖြစ်နေတယ်တယ်နော်ပြည်သူစစ်ဆိုတာမသိသေးတော့မသိနော်အသေးခံခိုင်းမဲ့အဖွဲပဲလေနော်သူတို့ကတော့လက်နဲ့တွေပေးမှာမဟုတ်ပေးရင်လည်းမိချိုးမောင်ပြတ်တွေပဲပေးမှာလေနော်အဲ့ရာကြီးပြည်ရွာမှာလည်းလိုအပ်တဲ့အရာတွေကိုနိုင်ငံတော်အကြီးအကဲများအနေနဲ့မကွေးတိုင်းစစ်တိုင်းမှုချုပ်မကွေးတိုင်းဝန်ကြီးချုပ်မခမရအောင်ချုပ်မပြောတော့ဘူးပဲပြောလေချုပ်ပဇာကျောင်းကဘာမှလုပ်မင်းမှာမဟုတ်ဘူးနော်ခမရလည်းအိမ်ထဲကထွက်မှာထွက်ချင်မှာထွက်မှာငါကလုံချုံတဲ့နေရာအန်တီရဲ့ခင်းတဲ့နေရာတော့ပြခမရထွက်မှာနော်အဲ့ချုပ်ဘာမှမပြောချင်တော့ဘူးခမရကနော်
အဘလို့လဲဆိုတော့ဒီပညာရေးကဏ္ဍရေးဆိုလဲအများကြီးလိုအပ်တဲ့နေရာတွေထားဝတာမပြောတော့ပါဘူးနော်မပြောတော့ဘူးဆိုတာဆက်ပြောမြည်ရေနော်အဲ့တော့စစ်တမ်းမှုဂျုံနဲ့အကောလို့ဒီမကွေးတိုင်းမှာတာဝန်ရှိပါပေါ့နော်အဲ့တော့ဥစဉ်တို့မကွေးငကောကတော့ဥစဉ်တို့မန္တလေးရပုံဥစဉ်တို့အထက်မြန်မာပြည်အကြီးဆုံးဗိုလ်ချုပ်တရားကိုဒကာကြီးရေးရိတ်ခါတော့လိုအပ်တယ်ဒါလို့တော့ဂါကြီးကူညီပေးပါအောင်ဆိုလို့ဒါဒကာကြီးတရားအနေနဲ့ဒီထောက်မန္တလေးထောက်ဖို့ကနေဒီမှာဒီပေါက်တို့ရိတ်ခါပို့ပေးတယ်အဲ့ကိုကလည်းခဏခဏအကူအညီတောင်းရတော့အားနာနေပြီအဲ့တော့အားနာနေတာဖြစ်တဲ့အတွက်ကြောင့်ဦးစင်းတို့ခဏခဏလည်းအကူအညီမတောင်းချင်ဘူးအဲ့တော့မကွေးတိုင်းလောက်ကိုပဲအကူအညီတောင်းရမယ်အဲ့တော့နတ်ဆက်ကနေပြီးတော့နတ်ဆက်ကတာဝန်ရှိနော်ဝင်းချုပ်နဲ့အဝေးဦးချုပ်ဘုချုပ်မကြီးမေးအောင်လိုက်နဲ့ဒုချုပ်ဘုချုပ်ကြီးစိုးဝင်းအစပေါ့နော်အကောင်လုံးအောက်ချင်ပြန်နော်ဦးစင်းတို့ပေါ့မြို့နယ်နဲ့လိုအပ်ချက်လေးတွေကိုလည်းဖြည့်ဆည်းပေးပါဦးလို့ပေါ့ကိုတော်ကတောင်းဆိုချင်ပါတယ်ဗျာနော်ဒီလိုမှာတချို့ဆိုလို့ရှိရင်တက်ကုန်းတို့အဲ့ဘက်မှာဦးဇင်းတို့ဝဲဟွာဝဲလဲတို့เนาะတချို့ကုန်းတို့တော်တော်များများပေါ့ဗျာအဲ့မှာတကယ်စားနေရိတ်ခါအမတန်လိုအပ်နေပါတယ်เนาะရာကြီးပြင်မှာတော့ဒါစားနေရိတ်ခါမလိုအပ်ဘူးဘာလိုအပ်တယ်လဲလက်နဲ့ခရံအမတန်လိုအပ်နေတဲ့ဆိုတဲ့အကြောင်းဒကာကြီးတို့ကိုဒါပောက်ကိုတော့ကနေဒါသင်ပြခြင်းဖြစ်ပါတယ်ဗျမေတ္တာရက်ခိုင်ခြင်းဖြစ်ပါတယ်ဗျာเนาะဦးဇင်းတို့လက်ရှိဒီလာရှုပ်ချင်ဒါတော့ပောက်ကိုတော့ရဲ့ဗီဒီယိုပေါ့เนาะကျွန်တော်နောက်ထပ်ဒီကျော်ဆိုးရဲ့ဗီဒီယိုချက်လောက်ကြည့်လာเนาะလာရှုပ်ပြီးတော့ပတ်သက်ပြီးပြောထားတာလေချစ်တို့ပေါ့ဗျာလာရှုပ်မြို့အခြေအနေလာရှုပ်မြို့ကအားလုံးသိကြတဲ့အတိုင်းပဲရှမ်းပြည်နယ်မြောက်ပိုင်းမှာတည်ရှိတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတည်ရှိတယ်ပြုံးလင်လာရှုပ်လမ်းပိုင်းလာရှုပ်လမ်းပိုင်းမှာတည်ရှိတယ်အဲ့တော့ရှမ်းမြောက်ရဲ့ AD ရှမ်းမြောက်ရဲ့အခြေအနေကိုဒေသအခြေအနေကိုတင်ပြရမယ်ဆိုရင်ပြုံးလင်ကနေပြီးတော့ပြုံးလင်ကနေပြီးတော့လာရှုပ်ပြုံးလင်လာရှုပ်ရဲ့ AD ရအကျော်မှာဆိုရင်ပြုံးလင်နဲ့နောက်ချို့အဆက် AD ရမှာကျွန်တော်တို့တိုက်ပွဲတွေဖြစ်နေစေဖြစ်တယ်လက်ရှိလည်းတိုက်ပွဲတွေကဖြစ်နေစေဖြစ်တယ်လာရှုကနေပြီးတော့ကျွန်တော်တို့ရှမ်းမြောက်ဒေသကိုထွက်တဲ့တကြောမှာဆိုရင်အားလုံးကဆက်သွေးကြောအဖွဲ့တွေထိ ंछ ုတ်ထားတဲ့ဧရိယာတွေဖြစ်နေတယ်။မူဆယ်မှာတော့ပွင့်နေပါတော့။ရုပ်မြင်မှာလည်းဆက်မှာပွင့်နေတယ်။ကျန်တဲ့နေရာတွေမှာဆိုတော့ဆက်သွေးကြောတွေထိ ंछ ုတ်ထားစေဖြစ်တယ်။အဲ့တော့ဒီအပိုင်းမှာ MMDA အပေါင်း DNA လူပပေါင်းအဖွဲ့တွေကဒီဆက်သွေးကြောအဖွဲ့တွေကနိုင်ငံတော်ရန်နေရလက်ပတ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့နိုင်ငံတော်ရန်နေရလက်ပတ်တဲ့မြို့တွေပေါ့မြို့တွေအနီးမှာသူတို့လှုပ်ရှားမှုတွေပြုလုပ်လာတယ်။ထို့သူပါပဲကျွန်တော်တို့တကယ်ကျွန်တော်တို့လုံခြုံရေးအင်အားကောင်းတဲ့ကြီးကြီးမားမားအင်အားကောင်းတဲ့ကြီးကြီးမားမားရှိတဲ့ဒူးငယ်တဲ့နေရှိတဲ့လာရှိုးမျိုးရဲ့အနီးမှာသူတို့ဒီအပိုင်းမှာစေးလှုပ်ရှားမှုတွေလှုပ်လာတယ်လှုပ်လာတဲ့အတွက်လက်ရှိမှာဆိုလည်းပဲကျွန်တော်တို့လာရှိုးမျိုးနဲ့ချိတ်ဆက်ထားတဲ့လမ်းမိုင်းတွေမှာဒါပတ်ကိုးတွေနဲ့ဖြတ်တောက်ထားတဲ့အခြေအနေတွေလည်းရှိတယ်တက်ပွဲကတော့ကျွန်တော်တို့ဖြစ်မလားမဖြစ်မလားဆိုတော့ကျွန်တော်တို့ဒေသတော့မသိဘူးကြီးပေါ့ရင်တော့ဖြစ်မှာပဲကြည်ပေါက်ဖြစ်ပါပြီ။တရားတော်ကတော့လက်နက်ကင်ဖွဲ့တွေကစစ်သွေးကြောက်ဖွဲ့တွေကကြည်ပေါက်တာနဲ့တိုက်ပွဲကအပြင်းထန်ဖြစ်တယ်။ဒီကတိုက်ပွဲတော့ကျွန်တော်တို့ဒီကပေါက်တဲ့ကြည်ကတော့တောင်တောင်နဲ့ရက်သွားမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဒါကျွန်တော်တို့လုံးဆရာရက်လုံးမဟုတ်ဘူး။ဒါပဲရှိရတယ်။သူတို့ဘက်ကဒီလက်နက်အင်အားတွေ drone တွေအစင်းလေးရအဲ့လိုမျိုးပေါ့နော်။လက်နက်လူသူလက်နက်တွေဖြည့်စီးထားတော့သူကလုံးဝနည်းနည်းအဲထင်ကြီးနေတာပေါ့နော်။သူတက်တယ်။တကယ်ဖြည့်ရင်တော့ခဏပဲပေါ့နော်။သိကြအောင်မဟုတ်ဘူး။လုံးဆရာရက်လုံးမှာပေါ့။ဖြစ်လာနိုင်ပါအဲ့တော့ကျွန်တော်တို့ဒီအပိုင်းမှာထပ်ပြီးသိရတာကဒါရှိုးမှာရှိတဲ့ဒီနိုင်ငံဝန်ထမ်းတွေနေတဲ့ဧရိယာတွေခြားတော့ဒီနိုင်ငံတော်ရဲ့ရန်ရီရလက်ပတ်တဲ့နိုင်ငံဝန်ထမ်းနိုင်ငံဧရိယာတွေမှာဆိုရင်လည်းညရှင်းနိုင်မှာမိမိတာတို့စားတဲ့အခြေအနေတွေရှိတယ်။ပြီးလည်းပဲကျွန်တော်ဒေသခံတွေပြောဆိုကြရရဆိုရင်ဒီတပ်မတော်ကအင်အားဒူးနေတယ်နဲ့ပြင်ဆင်ထားတယ်လို့ဒေသခံတွေပြောပါတယ်။ပြောပါတယ်အဲ့တော့ဗျာခင်ဗျားကလည်းတပ်မတော်ရောဗျာတပ်မတော်ရဲ့တမိုင်းမှာဆုံးရှုံးလိုက်ရတယ်တနည်းအားဖြင့်ကျွန်တော်ကဒီနေ့မှာဆုံးရှုံးလိုက်ရတယ်လို့ကျွန်တော်မသုံးဘူးပေါ့တခဏတာလက်လွတ်လိုက်ရတဲ့နေရာတွေကိုတပ်မတော်တမိုင်းမှာပြန်မသိခဲ့ရတဲ့နေရာမှမရှိဘူးဒါကျွန်တော်ပြောတာပဲချီပြီးပြောတာမြန်မာနိုင်ငံရဲ့တမိုင်းကတမိုင်းတည်ရေးထိုးနေတာမသိဘူးတင်နေမိုင်းမှာစစ်ပွဲကြွားတယ်ထင်းချုပ်ခွင့်ရတဲ့ဒေသမှာတပ်မတော်ပြန်ပြီးယူနိုင်ခဲ့တဲ့ area တနေရာမှမရှိပြောတာနော်တနည်းမှမရှိလက်ရှိမှာဆိုလည်းပဲနော်အယူဂျီကတော့60ရာခိုင်နှုန်းနေ63ရာခိုင်နှုန်းနေအော်နေပြီနော်ပြောလို့မပြီးသေးသူကချိုးသောအရာတွေကျွန်တော်ထုတ်ပြောတာခက်တယ်ပေါ့ဗျာချိုးသောအရာထုတ်ပြောတာခက်ပါတယ်အဲ့တော့ဒီလာရှိုးမှာလာရှိုးနဲ့လာရှိုးဧရိယာမှာကြီပေါက်ပြီဆိုရင်ထပ်ပြီးတော့ကြီပေါက်လာနိုင်တဲ့နေရာတွေကပြုံးလွင်တဲ့နောက်ချိုးအဆက်တွေမှာလည်းကြီပေါက်လာနိုင်တယ်ကျွန်တော်သိနော်တဖက်ကကျွန်တော်မန်လေးတိုင်းအေရိယာမှာပါတယ်တကောင်းတပိတ်ချင်းမရိယာဘက်မှာလည်းကျွန်တော်ကြီပေါက်လာနိုင်တဲ့နေရာရှိတယ်မန္တလေးတပိတ်ချင်းမရိယာကတဖက်မှာကျွန်တော်ရှမ်းမြောက်ဒေသနဲ့ချိတ်ဆက်နေတယ်တဖက်မှာကျွန်တော်စကိုင်းတိုင်းနဲ့ချိတ်ဆက်နေတယ်တကယ့်ကိုကျွန်တော်တို့မဟာပြူဝါကျတဲ့နေရာမှာတော့ဝင်းနဲ့အချက်တဲတဲမှာနေနေရတဲ့ဒေသပေါ့
တကောင်းတပိတ်ချင်းမတရားကတစ်ဖက်မှာကျွန်တော်ချက်မိနေကြောင်းပိုင်းနဲ့ချိန်ဆက်နေတယ်တစ်ဖက်မှာကကျွန်တော်တို့ဒီစကိုင်းတိုင်းနဲ့ချိန်ဆက်နေတယ်ဟုတ်ဒီနေရာတွေကကျွန်တော်တို့ဒီတိုင်းနဲ့ကြီးပေါက်လာနိုင်တဲ့နေရာတွေရှိတယ်သို့တော်လည်းပဲကျွန်တော်တို့ဒီဆေးရတော့ကျွန်တော်ခံပိုင်းရခတ်ပါတယ်ခံပိုင်းရခတ်ပါတယ်တစ်ဖက်နဲ့ဒီစစ်ပေးကြွားတွေကတော့သူလှုပ်ရှားမှုတွေရှိတော့ပေးကြတယ်ဒါတော့ကျွန်တော်ပေးကြပါတယ်စစ်ပေးကြွားတွေလှုပ်ရှားလာတာပေးကြပါတယ်စစ်ပေးကြွားဆေးလှုပ်ရှားတာပေးကြပါတယ်သို့တော်လည်းပဲကြီးတော့မပေါက်ဘူးကြီးပေါက်ပြီဆိုရင်တော့ကျွန်တော်တို့ပွဲကြီးပါကြီးပေါက်ရင်ပွဲကြီးပါတည်နော်လာရှိုးမျိုး area မှာတော့ကျွန်တော်လှုပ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 ်ရွာစီရွာစီပြီးတော့ဖြစ်လာတယ်လှုပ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 ်ရွာစီရွာစီဖြစ်လာတယ်ပြီးကျွန်တော်တို့ပြုံးတဲ့နောက်ကျအဆက်မှာဆိုရင်လည်းလှုပ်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 ရွာစီရွာစီဖြစ်လာတယ်ပြီးကျွန်တော်တို့ဒီမန္တလေးတိုင်းဒေသကြီးရှမ်းမြောက်ဒေသစကိုင်းတိုင်း area တစ်ခုရဲ့ဈာထဲမှာရှိတဲ့တကောင်တပိတ်ကြီးမေရီယာဘက်မှာလည်းလှုပ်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 လေးရှိလာတယ်ဒီလှုပ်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 တွေကကျွန်တော်တို့ဒီမန္တလေးတိုင်းဒေသကြီးတစ်ဖက်မှာကျွန်တော်တို့လက်ထိုးကြီးမြင်းချံတစ်ဖက်မှာကျွန်တော်တို့ဒါမကွေးတိုင်းရေစကြိုးစတဲ့တကြောမှာလည်းလုံးလုံးလုံးဖြစ်လာနိုင်ပါတယ်ဒီအပိုင်းမှာကျွန်တော်တို့ဒီ PDF တွေကတို့ဆေးကိုတပြိုင်နဲ့လှုပ်ရှားဖို့ဆိုပြီးတော့တို့သဘောတူညီထားတဲ့အခြေအနေလည်းရှိပါတယ်တပေါင်းစုယူပြီးတော့နော်တပေါင်းစုပုံစံပေါ့နော်စတယ်ဒီကြေးတွေသဘောတူညီထားတဲ့အခြေအနေရှိတယ်တို့တပြိုင်နဲ့လှုပ်ရှားရင်တော့ငါတို့အထိနာမယ်ငါတို့အထိနာမယ်ငါတို့တက်ပို့ပြီးရလတ်ကောင်းမယ်ဆိုတဲ့ရည်ရွယ်ချက်တွေရှိနေပါတယ်တို့တပြိုင်နဲ့လှုပ်ရှားမယ်အခုကဖြစ်နေတာကတို့ကတဏျာလှုပ်တယ်တဏျာမလှုပ်တဏျာလှုပ်တယ်တဏျာမလှုပ်ဘူးဆိုတော့တို့ကတော့သူကစေးရီပြောပြနေနော်ဖျဲသေးလားမသိဘူးပို့ပြီးအထိလာအဲ့တော့တို့ကတပြိုင်တည်းလှုပ်ရင်ငါတို့တို့ကအလုပ်ဖြစ်မလားဆိုတဲ့ရည်ရွယ်ချက်နဲ့တို့လှုပ်ဖို့ပြင်ဆင်နေတဲ့အနေအထားကြောင့်ရှိပါတယ်ဟုတ်ကဲ့ဒါကတော့ကျော်စိုးနဲ့ဘောမားဒီပတ်ကူရောရဲ့ဗီဒီယိုဖိုင်မျိုးဖြစ်ပါတယ်နော်အဲ့တော့တို့ကဗီဒီယိုထဲမှာကြည့်ခဲ့တယ်လို့ပဲနော်တို့ဘက်မှာလည်းတော်တော်လေးကိုကြည့်ခွင့်စရာရှိနေပြစ်ပါတယ်နော်အဲ့တော့ဗီဒီယိုစအောင်ကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြိုင်နောက်ထပ်တင်တဲ့ပုံနဲ့ကျွန်တော်ပြန်တွေ့ကြမှာနော်